ကျွန်တော်တို့ပုံမှန်နေငယ်ဆွေးနွေးပွဲတွေပြန်ဆဖို့အမကြခင်မှာကျွန်တော်တို့ပြန်ဆဖို့အတွက်ဂျိုင်စီယန်အစပြုလိုက်တဲ့ဟိုဆုံးအစမှတ်ဖြစ်သွားမှာပေါ့နော်ပြန်ပြီးတော့စတင်တဲ့အမှတ်ဖြစ်နိုင်တယ်ဒါကိုကျွန်တော်တို့လုပ်မယ်ပြီးရင်ကျွန်တော်တို့ကြားမှာ timeline ကိုကျွန်တော်ညှိရယ်ညှိတော့လာမယ့်အော်တိုဘာလ25ရက်နေ့ကြာရင်နေပြီးတော့မှဂျိုင်စီယန်အတွက်အကျိုးပြင်ဆင်ရေးနှစ်ဖက်အဖွဲ့တွေဆွေးနွေးမယ်ဆွေးနွေးပြီးတော့ junction ဆုံးဖြတ်ချက်ချမှတ်မဲ့အပေါ်မှာကျွန်တော်တို့ထပ်ပြီးတော့ညီနိုင်မှုတွေလုပ်မယ်။နောက်ဒုတိယဒါပြင်တော့ junction စီဝေးပေါ့နော်။မြန်မာအစိုးရငြိမ်းချမ်းရေးဗဟုဌာန NRPC ကဦးစော်ထေးကရပ်တန့်နေတဲ့ဆွေးနွေးပွဲတွေပြန်လည်စတင်ဖို့အလားအလာကောင်းနေပြီလို့ပြောပြခဲ့တာပါ။နောက်ဒုတိယနံပါတ်2ချက်ကတော့ NCA လက်နက်ပြအခမ်းအနားတင်ပြအခမ်းအနားကိုကျွန်တော်တို့ဘယ်လိုကျင်းပအောင်လဲနှစ်ဖက်ပူးတွဲပြီးတော့ NCA ဆိုတာကနှစ်ဖက်လုံးပိုင်ဆိုင်တဲ့ဘုံပိုင်ဆိုင်မှုဖြစ်တဲ့ joint ownership ဖြစ်တဲ့အဲ့ဒီအတွက်နှစ်ဖက်လုံးကပူးတွဲကျင်းပတယ်ဆိုတဲ့ပုံစံမျိုးကိုဟိုကျွန်တော်အရင်ကလည်းလုပ်ခဲ့တယ်ဗောနအခုတခါလည်းလုပ်မယ်ထို့တော့အဓိကအဖြစ် logistic ပေါ့အထူးသဖြင့်အုပ်ချုပ်ထပ်ပေါင်းမှုအပိုင်းတွေကတော့အစိုးရဘက်ကတော့ကျွန်တော်တို့ committee တွေအသီးသီးဖွဲ့ထားတယ်ဒါကြီးလည်းကျွန်တော်တို့ဟိုနေပြီးတော့မှလည်းဟိုအများဆုံးလုပ်သွားဖို့ရှိတယ်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ် NCA လေးနှစ်ပြည့်အခမ်းအနားမကျင်းပခင်ချင်းမိုင်မှာပြုလုပ်ခဲ့တဲ့အော်တိုဘာလတတိယအပတ်ကအစိုးရငြိမ်းချမ်းရေးကော်မရှင် PC အဖွဲ့နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS တို့အကြားအလွတ်သဘောတွဲဆုံဆွေးနွေးမှုအပြီးမှာပြောဆိုခဲ့တာဖြစ်ပါတယ်။အော်တိုဘာလဒုတိယပတ်တုန်းကကျင်းပခဲ့တဲ့ NCA အပြည့်ရဲ့ဆေးပွဲရဲ့အစည်းအဝေးအပြီးမှာလည်းတနေ့နီးပါးလောက်ရပ်တန့်ခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေကိုတရားဝင်ပြန်လည်စတင်နိုင်ဖို့မူအားဖြင့်သဘောတူညီခဲ့ကြပါသေးတယ်။ဒီလိုသဘောတူညီမှုတွေအစဉ်စဉ်ရရှိခဲ့ပေမဲ့ NCA လေးနှစ်ပြည့်အခမ်းအနားကိုတွားဖို့ခီးစဉ်ကိစ္စကဆလို့အစဉ်မပြေမှုတွေပြန်ပြီးတော့ဆက်ခဲ့ရပါတယ်။တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစေးရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးခြင်းလေးနှစ်ပြည့်အခမ်းအနားကိုတရားဖို့အစီအစဉ်ထားပေမဲ့လည်းကီးစင်အတွင်တက်မတော်ရဲ့ဟန်တာမှုကြောင့် RCSS ခေါင်းဆောင်တွေမတက်ရောက်နိုင်ခဲ့ပါဘူး NCA လက်မှတ်ချိုးတာကြသည့်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများမှစုံစုံလင်လင်တက်ရောက်ကြသည်ခုပြုံးလင်ထားကြတော့လဲရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCC အဖွဲ့မှတက်ရောက်လာနိုင်ခြင်းမရှိသည့်အပေါ်လွန်စွာမှဝန်နဲ့စိတ်မကောင်းဖြစ်ရပါတယ်ဒီလိုမျိုး RCSS ကခေါင်းဆောင်တွေမတက်ရောက်နိုင်ခဲ့တာကြောင့် JICM နဲ့ PPSD အစည်းအဝေးကိုလည်းယာယီရက်ဆိုင်ထားခဲ့ရတယ်လို့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA ကအော်တိုဘာလနောက်ဆုံးအပတ်မှာထိုင်းမြန်မာနယ်စပ်တနေရာမှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်บางกลุ่มเกียร์เสียมนะก็คุณจะเดินไปทีนี้ทีอันนี้ที่ในวิดีโอนั้นก็คุณจะร่วมไปหมดทีคุณละชิ้นทีนี้นะทีเล่นนี้พี่เนี่ยอันน่ะพี่รู้ชิ้นนี้ไอ้สแลตติ้งก็ในทีไอเสียมซื้อรู้ชิ้นเนี่ยซื้อรู้ว่าอะไรอารมณ์แบบเป็นยังไงแล้วจะไม่สอบอุปถัมภ์ที่อยากที่อยากที่ไปกองสองทีเนี่ยเยสทีတော်ဝင်ပါလေဟုတ်တာဒီကောင်ဆိုတော့ yes team ဆီကအဲ့ဒီ team ဆီကဆီရတော့အဲ့ဒီလိုပေါ့နော်။ဘာကြောင့်လဲဆိုတော့အခုဆိုကျွန်တော်ဥပဒေအစီအစဉ်ရတယ်အဲ့ဒီကောင်ဆောင်ရတယ် yes team ကိုဆောင်ပါတယ်။အဲ့ PSB နဲ့ကောင်ဆောင်ကိုပါဝင်လို့ရှိတယ် yes team ပါတယ်။ဆောင်မောင်းတယ်RCSS အနေနဲ့အဲ့ဒီကီးစင်ကိစ္စကိုအစိုးရငြိမ်းချမ်းရေးကိုယ်စားလှယ်တွေနဲ့ကြိုတင်ညှိနှိုင်းသဘောတူညီမှုရယူပြီးမှ RCSS ရဲ့ဌာနချုပ်ဖြစ်တဲ့လွယ်တိုင်းလျန်လင်းခေဟိုမင်းတောင်ကြီးနေပြည်တော်ဆိုပြီးတော့သွားဖို့စီစဉ်ထားတာလို့ဆိုပါတယ်ဒီကီးစင်နဲ့ပတ်သက်ပြီးလုံခြုံရေးအရာအဲ့ဒီလမ်းကသွားဖို့ကိစ္စတမတော်ဘက်ကဟန်တာခဲ့တာပါကီးစင်ကိုအရှိအလယ်ပိုင်းတိုင်းမူပိုချုပ်တန်းလိုင်ကတာချီလိတ်ကနေတဆင့်နေပြီတော့ကိုလေရင်နဲ့သွားဖို့ပြောဆိုလာခဲ့ရာကနေခီးစဉ်ပြက်ပြီးဆက်လုံးမဲ့အစည်းအဝေးတွေလည်းပြတ်သွားခဲ့ရတာပါဟောက်ကူဝါကီအစီအံကမဲ့မန်တမ်ဂျင်းစီမစီတွေ့ရရင်ဒီမှာရေးချင်တယ်လို့ကျွန်တော်တို့အနေနဲ့ဒါပေမဲ့ဒီလမ်းကြောင်းကနေကျွန်တော်တို့သွားခွင့်မပေးတာကျွန်တော်တို့ကိုဟန့်တားလာဆိုတာတော့သူကဒီအစည်းအဝေးကိုဖြစ်စေချင်တယ်လို့အမှန်တော့ဒီနဲ့ NC တို့ဒီချက်စာချုပ်ကိုတက်ပြီးလို့ရဲဆိုတဲ့
ူရဲ့လက္ခဏာတစ်ခုပြနေတယ်လို့ဆိုလို့ရတယ်တမရအနေနဲ့အခုလိုမျိုးဟန့်တားတာဟာ NCA စာချုပ်ကိုထိုးဖောက်ယူတာမကဖျက်သိမ်းလိုတဲ့လက္ခဏာတွေပါပြနေတာဖြစ်တယ်လို့လဲ RCSS SSA ကစွပ်စွဲပြောဆိုခဲ့ပါတယ် NCA တဘောတူကြီးချက်စာချုပ်ပေါ်လေးထားတာပေါ့နော်အမှုထားလို့ဆိုတော့ဒီမှာစစ်သားကျွန်တော်တို့ဒီလိုဒီမှာချက်ထားမှာလေးပါပါတယ်သူက NCA ကိုထိုးဖောက်တယ်ဆိုတော့ကျွန်တော်တို့လက်စာသားလောက်ခေတ်ကိုပြောလို့ဘူးလို့ท่านนี้ปาติโนเนี่ยส่งไปในที่สาธารณะอารมณ์จํานวนรูปไปเป็นส่วนนะครับแล้วก็สื่อชูออกมาจ้ะ RCSS SSA ကNCA လေးနှစ်ပြည့်အခမ်းအနားကိုမတက်ရောက်နိုင်ခဲ့ပေမဲ့ကျန်တဲ့၉ဘွဲ့ကတော့တက်ရောက်ခဲ့ကြပါတယ်။ဒါပေမဲ့လည်း JICM နဲ့ PPSD အစည်းအဝေးတွေကိုတော့မကျင်းပနိုင်ခဲ့ပါဘူး။လက်ရှိအခြေအနေအရအပြစ်ခတ်ရစဲထားတာ၄နှစ်ပြည့်ပြီဆိုပေမဲ့တူတက်မှုတွေအားကောင်းကောင်းနဲ့အကောင့်ထင်မဖော်နိုင်တာကလည်းတမရော်ဘက်က NCA စာချုပ်ပါအချက်လက်တွေကိုထူဖောက်နေတဲ့အပြင်အစိုးရဘက်ကလည်းထိရောက်စွာအကောင့်ထဲဖော်မှုမှာအားနည်းလွန်းနေလို့တိုင်းသားခေါင်းဆောင်တချို့ကထောက်ပြထားကြပါတယ်။ကျမတို့ရဲ့ပြည်ထောင်စုငင်းချိုင်းရဲ့ညီလာက27ရာစုပင်လုံနိုင်ငံရေးဆွေးနွေးပွဲတွေဟာကျမတို့နိုင်ငံရဲ့သမိုင်းကြောင်းတစ်လျှောက်အမြင့်တွေခဲ့တဲ့ပြည်တွင်းလက်နက်ကင်ပဋိပက္ခတွေကိုဖြည့်ရှင်းနိုင်ဖို့ပထမဦးဆုံးပေါ်ပေါက်လာခဲ့တဲ့သမိုင်းဝင်နိုင်ငံရေးဆွေးနွေးပွဲတွေပဲဖြစ်ပါတယ်။ဒီလိုနိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနီးလာနဲ့ငင်းငင်းချမ်းချမ်းညှိနှိုင်းအပြေရှားပြီးအားလုံးသဘောတူလက်ခံတဲ့နိုင်ငံရေးသဘောတူညီချက်တွေကနေဒီမိုကရေစီအရေးအမျိုးသားတန်းတူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အခွင့်အရေးတွေအမကန်ချက်တွေအပြည့်အဝရှိတဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးကိုကျမတို့အားလုံးခိုင်ခိုင်မာမာဆက်လက်ရှောက်လှမ်းသွားကြဖို့အထူးပဲအရေးကြီးလာပါတယ်။ဒါပြင်အပြည့်ရဲ့အဖွဲ့အစည်းဖွဲ့ကထောက်ပြထားတဲ့နောက်ထပ်အချက်တစ်ချက်လည်းရှိနေပါသေးတယ်။နိုင်ငံသားအဖွဲ့အစည်းတွေစီကအကူအညီတွေရယူရမှာတိုင်းသားတွေအနေနဲ့အမျိုးသားပြန်လည်တင်းမြဲရေးနဲ့ငြိမ်းချမ်းရေးဗဟုဌာန NRPC ကိုခွင့်ပြုချက်တောင်းခံရမယ်ဆိုပြီးအစိုးရဘက်ကထုတ်ပြန်ထားပါတယ်ဒီကိစ္စကို NCA ရဲ့အပြည့်ရထိုးတိုင်းသားလက်နက်ကိုင်အဖွဲ့အစည်းဆယ်ဖွဲ့လုံးကသဘောမတူကြောင်းကန့်ကွက်ထားကြပါတယ်ကျွန်တော်တို့ရဲ့သဘောထားကတော့ဒီ NCA အရဆိုရင်ကျွန်တော်တို့ညှိနှိုင်းဆောင်ရွက်ရမယ် coordination ပေါ့နော်ဒီဥပမာပြီး NCA သူတို့ကျွန်တော်တို့နားလည်တာကသူတို့ရည်ရွယ်လိုတာက NCA 25အဲ့ဒီကတော့ပုံမှန်25ကာဂျီကိုခြေခံပြီးပြောချင်တယ်လို့ပဲထင်ပါတယ်ဆိုတော့အဲ့ဒီ NCA အခမ်းအရကြည့်မယ်ဆိုရင်တော့ဒါဟိုဂျာကာလာမှာဒီဖွံ့ဖြိုးလုပ်ငန်းတွေလုပ်တဲ့နေရာမှာအဲ့ဒီ NCA အထက်ကကျွန်တော်တို့မူလတိုင်းသားတွေရဲ့ဒီမူလလုံခြုံရေးနဲ့ဖွံ့ဖြိုးရေးကိစ္စတွေမိမိရဲ့အတိုင်းတာအတိုင်းဟိုဆောင်ရွက်ကြတယ်ဆိုတော့အတိမတ်ပြုတ်ပြီးတော့ရှေ့ဆက်လုပ်တဲ့နေရာမှာလည်းဘလို့ညှိနှိုင်းဆောင်ရွက်မယ်ဘလို့ချိတ်ဆက်ဆောင်ရွက်မယ်ဆိုတဲ့အပိုင်းနဲ့သွားပါလေ။အဲ့တော့အဲ့လိုမျိုးသူတို့ရဲ့ supporting ချက်ယူပြီးမှသွားမယ်ဆိုတဲ့ဟာကတော့ NCA ကိုစန့်ကျင်တဲ့သဘောဖြစ်သွားပါလေ။ကျွန်တော်ဒါကိုလည်းနှစ်ပတ်သက်လို့ရတော့ကျွန်တော်တို့ဒီဆွေးနွေးမှုရှိပါလေ။အစိုးရဘက်ကတမျိုးအမြင်ရှိတယ်လို့တိုင်းရင်းသားတွေဘက်ကလည်းအမြင်ရှိပါတယ်။တိုင်းရင်းသားတွေဘက်ကကြားလို့ရှိရင်ထိန်းချုပ်ဖို့ကြိုးစားတယ်ဆိုတဲ့အမြင်ရှိတယ်လို့ဟိုကျွန်မတို့ရဲ့ဂျာကာလာအစီအစဉ်မှာပါတဲ့အော်တဖို့ထတဲ့နဲ့လေကင်းကွာနေတယ်လို့တိုင်းရင်းသားအဖွဲ့အစည်းတွေဘက်ကအများကြီးခံယူတာရှိပါတယ်အဲ့ဒါကြောင့်မလို့ကျမတို့တိုင်းရင်းသားတွေကတော့ဒီသို့ရရဲ့ပေပုံမှုစာအပေါ်မှာတော့ကျမတို့ဆက်လက်ပြီးတော့မှဖြည့်ရှင်းသွားဖို့နှိမ့်နှိုင်းသွားဖို့ဆိုပြီးတော့မှကျမတို့ဆန္ဒချပြပါတယ်တိုင်းရင်းသားတွေကတော့လွတ်လွတ်လပ်လပ်အလုပ်လုပ်ချင်ကြပါတယ်ဆိုရင်နိုင်ငံတို့ရဲ့ရှေ့အနာဂတ်ရေးကိုကြည့်မယ်လူသားတွေရဲ့အခွင့်အရေးတွေကိုကြည့်မယ်တိုင်းရင်းသားတွေရဲ့အခွင့်အရေးတွေကိုကြည့်မယ်ဆိုလို့ရှိရင်တော့အစိုးရကထိန်းချုပ်ဖို့ကြိုးစားတာတဲ့လွတ်လွတ်လပ်လပ်လောက်ပိုင်းခွင့်ပေးသင့်တယ်လို့ကျွန်မမြင်ရှိပါတယ်ဒါသူတို့ဘာပြကတ်ခွဲဆိုသူတို့ပုံမှန်တော့မူတည်တယ်လေသူတို့ဒါကျွန်တော်တို့မဖြစ်သင့်ဘူးဒါက SCA ရဲ့အပိုင်25အရာကွဲလွဲမှုရှိတယ်ကိုကျွန်တော်ထောက်ပြပြီးတော့ဒီလိုပုံစံဆိုရင်တကယ်ကျွန်တော်တို့ယုံကြည်မှုမှာလည်းဟိုတည်ဆုပ်မှုဖြစ်လာတယ်ပေါ့နော်ဒါကြောင့်ကျွန်တော်ကဒါဟိုတရားဝင်စာပြန်ကြီးအကြောင်းကြားမှာလက်ကွဲလွဲမှုတွေရှိကြတယ်ဒါဆိုကျွန်တော်တို့ကဒီကိစ္စကိုနိုင်ငံတော်ဒီစာပို့တဲ့ APG ဟိုသမ္မတကိုနိုင်ငံ APC ကိုကျွန်တော်စာပြန်ပို့မယ်ဒီကိစ္စကမဖြစ်သင့်ဘူးပေါ့နော်တကယ်ခွပြကျရောက်ယူပြီးမှဆိုတော့မဖြစ်သင့်ဘူးနှစ်ဖက်ပူးပေါင်းကြီးနိုင်ကြီးမှပဲလုပ်သေးတယ်ဆိုတော့ကျွန်တော်ဒါဆိုတရားဝင်စာပို့ပါပြန်ပို့ပေးပါဦးNCA စာချုပ်နဲ့ဆန့်ကျင်နေတယ်လို့လည်းတိုင်းသားတွေကပြောကြပါတယ်။ဒီတောင်းဆိုချက်ဟာငြိမ်းချမ်းရေးဖြစ်စဉ်အတွင်းယုံကြည်မှုတည်ဆောက်နေခြင်းကိုအဟံတာဖြစ်စေကြောင်းနဲ့ထိန်းချုပ်ဖို့ကြိုးစားနေခြင်းထက်လွတ်လပ်စွာလုပ်ပိုင်ခွင့်ရှိတဲ့နယ်လို့ဆိုကြပါတယ်။
အဲ့ဒါကဘယ်လိုဖြစ်ပေါ်လာကြည်လဲဆိုတော့ NCA ဘုံမှာအတိတ်ပြုံစုမတူညီတာလဲသွားပြတာပေါ့နော်အဲ့တော့ယုံကြည်မှုတိဆောက်ရေးပိုင်းမှာတော့ကျွန်တော်တို့ဟိုထိခိုက်တဲ့အပိုင်းတော်ရှိမှာပေါ့အဲ့တော့ဒီဖက်နယ်ဖက်တူလိုမျိုးလွှမ်းမိုးလိုတဲ့ဆန္ဒများရှိနေသလားဆိုတဲ့အားကအတိုင်းသားတွေစိတ်ကမှဖြစ်ပေါ်လာကြတာပေါ့နော်အဲ့တော့ဒါကိုလည်းညှိနှိုင်းတိုင်ပြီးတော့အဖြေရှာသွားဖို့လိုပါတယ် အစိုးရနဲ့ငြိမ်းချမ်းရေးဖြစ်စဉ်အတွင်းယုံကြည်မှုတည်ဆောက်နေခြင်းကိုအဟံအတာတည်ဆုံမှုတွေဖြစ်စေတဲ့ကိစ္စရပ်တွေကိုတတိချက်ဖို့လိုအပ်တယ်လို့တိုင်းသာခေါင်းဆောင်တွေကပြောပါတယ် NRPC နဲ့RCSSSSA ရို့အကြား NCA လက်မှတ်ရေးထိုးခြင်း၄နှစ်ပြည့်အခမ်းအနားတက်ရောက်ဖို့ကိစ္စနဲ့ပတ်သက်ပြီးဖြစ်ပေါ်လာခဲ့တဲ့နှစ်ဖက်မပြေလည်မှုတွေရှိခဲ့တာတွေကို November 19 ရက်နေ့ကချင်းမိုင်မှာနှစ်ဖက်ခေါင်းဆောင်တွေကညှိနှိုင်းဆွေးနွေးခဲ့ပြီးပြည်လည်မှုတွေရှိခဲ့တယ်လို့လည်းဆိုထားကြပါတယ် NCA လက်မှတ်ရေးထိုးပြီးတဲ့နောက်မပြေလည်မှုတိစိုးမှုအတားအဆီးတွေယုံကြည်မှုလျော့နည်လာတဲ့အခြေအနေတွေနဲ့အခက်အခဲတွေရှိနေပေမဲ့လည်းနှစ်ပေါင်း 80 ကျော်ပြည်တွင်းစစ်မီငြိမ်းဖို့အရေးအလုံးကမျှော်လင့်တကြီးနဲ့အလျှော့တင်းများစွာလုပ်ပြီးတော့စူးစမ်းနေကြပါတယ်။ ဒီလိုမျိုးအနေထားတွေကြားတဲ့ကနေတိုင်းသားတွေဘက်ကတော့2020မှာကျင်းပမဲ့အထွေထွေရွေးကောက်ပွဲမတိုင်ခင်ဖက်ဒရယ်မူဝါဒနဲ့ပတ်သက်တဲ့အခြေခံအုတ်မြစ်တွေကိုချမှတ်နိုင်ဖို့လိုအပ်ကြောင်းနဲ့အဲ့ဒီလိုမျိုးချမှတ်နိုင်မှသာ2020အလိုငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးမှာအဆင်ပြေနိုင်မယ်လို့ပြောဆိုထောက်ပြထားကြပါတယ်ရှင်။ ဤသို့ကြည်တွင်လွတ်လပ်ရေးရပြီးသည့်အချိန်မှစ၍ယင်းနေ့အတိုင်းဖြစ်ပွားနေသောလက်နက်ကံပစ္စည်းပက္ခမြေအလုံးကိုချုပ်ငြိမ်းနိုင်ရေးအတွက်နိုင်ငံရေးပြဿနာများကိုစီရင်ဖြစ်မဟုတ်ပဲနိုင်ငံရေးဖြစ်တာနိုင်ငံရေးနီးဖြစ်တာ ညင်းညာစွာတွေ့ဆုံဆွေးနွေးအဖြစ်ရှာပြီးဤရတီတံခိုင်မြဲသောညင်းညာရေးကိုတည်ဆောက်နိုင်ရေးပဲဖြစ်ပါတယ်။